ခရစ်တော်ရဲ့စစ်သူရဲနဲ့ခရစ်တော်ရဲ့သတို့သမီးရအဲပါမန်အပြင်ကြည့်ရင်တော့သိအဆင်မပြေဘူး။ဘာဖြစ်လို့လဲဆိုတော့ဟိုကရဲရင်ပြတ်သားတတိရှိတိုက်ပွဲဝင်မဲ့ပုဂ္ဂိုလ်နဲ့နူးညံ့တိမ်မွေ့ပြီးတော့သစ္စာရှိတဲ့သူတို့သမီးနဲ့အဲမတူသလိုဝဲခံတာအဆင်မပြေသလိုခံစားရကြည့်နော်ဒါပေမဲ့အဲ့ဒါဟိုလောကီနီလန်းနဲ့ကြည့်ရင်တော့ဘလို့မှဆက်ဆက်လို့မရဘူးလို့ဖြစ်မဝိညာဉ်နယ်ပယ်မှာကြတော့ဖျားပြုတ်ထားတဲ့အရာကတိတ်ပြီးတော့ဟိုလာပါလာပါ right ခရစ်တော်ရဲ့ကိုအင်္ဂါဝင်နေယုံကြည်သူတွေကိုကြတော့စစ်သူရဲ့အဖြစ်လဲဖျားကသတ်မှတ်တယ်အတိအမှတ်ပြုတယ်ကျေးဇူးပြုတယ်သတို့သမီးအနေနဲ့လဲသတ်မှတ်တယ်အတိအမှတ်ပြုတယ်ကျေးဇူးပြုအဲ့တော့ကျွန်တော်တို့တော့ကျေးဇူးတော်ကြောင့်စစ်သူရဲ့လဲဖြစ်သူတို့သမီးတွေအဖြစ်ရယေရှုတော်ကြောင့်နော်အဲ့တော့စစ်သူရဲနဲ့ပတ်သက်ပြီးတော့ပေါလုကတော့တိမောသေကိုပြောထိုသူအလို့ငါတင်သည်ယေရှုခရစ်ထံ၌ကောင်းသောစစ်သူရဲကဲ့သို့ယေရှုခရစ်ထံယေရှုခရစ်ထံ၌ကောင်းသောစစ်သူရဲကဲ့သို့ဆင်းရဲဒုက္ခကိုတီးခံပါတဲ့စစ်သူရဲမြည်သည်ကမိမိကိုယ်စစ်သူရဲ့အရာ၌ခံထားသောသူကိုနှစ်သက်စေခြင်းကလောကီမှုရေးနှင့်ပြုံးသောရှုပ်ထွေးခြင်းကိုပယ်ရှားတတ်၏ဆိုတော့အဲ့တော့စစ်သူရဲ့ဆိုတာတာမန်စစ်သူရဲ့မဟုတ်ဘူးယေရှုခရစ် night ယေရှုခရစ်အထဲမှာရှိတယ်အဲ့တော့အဲ့လိုယေရှုခရစ် night ရှိတယ်ယေရှုခရစ်အထဲမှာရှိတယ်ယေရှုခရစ်အားဖြင့်လို့ပြောပေမဲ့ဘာရှိလဲဆိုဒုက္ခဆင်းရဲရရှိပြီအဲ့ဒီဒုက္ခဆင်းရဲကိုသီးခံဖို့လို့ဒါတွေမကသူစစ်သူရဲ့အရေးအချင်းကဘာလဲဆိုလို့ရှိရင်ねကိုကိုခွဲခန့်မှတ်သားထားတဲ့သူကိုနှစ်သက်ဖို့အတွက်ဟုတ်ဖြစ်ကိုကိုခန့်ထားတဲ့သူနှစ်သက်ဖို့အတွက်ပဲဖြစ်အဲတော့ကိုကိုအကိုနှစ်သက်တာထက်ကိုကိုကိုပြန်ပြီးနှစ်သက်တဲ့အရာတွေရှိတာเนาะအဲ့တော့အဲ့ဒါကြတော့ဘာဖြစ်သွားလဲဆိုလို့ရှိရင်စစ်သူရဲ့မဟုတ်တော့ဘာသာရေးသမားဖြစ်ပါသာကြီးကတော့ကိုကြိုက်ကိုလှုပ်တာကိုကြည်နဲ့သူများကိုတွန်တင်ပေးရတယ်သူများကိုတရားဟောလိုက်ရရင်အဲသူများကိုဖះသူတို့ဘာကိုဖះကောင်းကြောင်းတွေပြောလိုက်ရရင်အိုးကိုဟာကိုကြည်နဲ့သွားတာဖះကြည်နဲ့တာမကြည်နဲ့တာမသိကိုကိုခွဲခန့်မှတ်သားထားတဲ့သူကြည်နဲ့လားမကြည်နဲ့လားဆိုတာတော့မသိဒါပေမဲ့ကိုကတော့ကြည်နဲ့တယ်ဒါပေမဲ့စစ်သူရဲကြတော့မဟုတ်ဘူးကိုသူ့ကိုခန့်ထားတဲ့ပုံကိုနှစ်သက်ဖို့ခံထားတဲ့သူနှစ်သက်ဖို့အတွက်ပဲအဲ့ဒါကြောင့်သူဖြစ်ချင်တာထက်သူ့ကိုခံထားတဲ့သူဖြစ်စေခြင်းနဲ့လောကီအရာတွေရှုပ်ထွေးစေတဲ့အရာတွေအဲ့ဒီလောကီနဲ့ယောနောစီမဲ့အရာကိုသူကမလုပ်လိုက်လဲဆိုလို့ရှိရင်ပိုင်းခြားနားလည်ပြီးတော့ရှင်းရှင်းပဲပယ်ထုတ်ပြစ်ဖယ်ရှားပြစ်တာရှင်းရှင်းဖယ်ရှားပြစ်အငါနဲ့မဆိုင်ဘူးငါကိစ္စပေါ့ငါ့ကိုခံထားတဲ့သူငါ့ကိုအောင်ဆိုးတဲ့သူမနစ်သက်တဲ့အရာဆိုရင်ငါလုံးဝမနစ်သက်ဘူးသူကပိုင်းခြားနားလည်ပြီးတော့ပြက်ပြက်သားသားရှင်းထုတ်ဖယ်ထုတ်ရဲတဲ့တတိရှိတဲ့တတိရှိဘရောအဲ့တော့အဲ့ဒီစစ်သူရဲ့အရေးချင်းပေါ့လားနော်ခန့်ထားတဲ့သူနှစ်သက်ဖို့အတွက်သူ့ရဲ့ဝန်းကျင်မှာခန့်ထားတဲ့သူနဲ့ဆန့်ကျင်စီမဲ့အရာတွေဟာအများကြီးရှိတယ်အဲ့ဒါအများကြီးရှိတယ်ဒါပေမဲ့အဲ့ဒါသူကပိုင်းခြားနားလေငါ့ကိုခန့်ထားတဲ့ငါ့ရဲ့အရှင်သခင်ဘုရင်နှစ်သက်တဲ့အရာနဲ့မနှစ်သက်တဲ့အရာပဲဟာလေအဲ့ဒါတွေကငါ့ကိုလာပြီးတော့ရှုပ်ထွေးစီလို့မရမနှစ်သက်တဲ့ဟာလေဒါကြောင့်ငါရဲ့ဖြစ်ချင်းကငါဖြစ်နေတာမဟုတ်
ngaye atet shin yin ni ngaye atwe kho ri ngaye ajan si ri ngaye pyu mu lout saung ne aya a lou ha nga ko khwe khan mat tan tha de tu phit si chin ne dai mae nga phit ni da a da a di sit tu ye wo ji lai ye tu ga loka de ma ni ni bi mae tu ga loka ne ma sai ti tan yi wo phit ti tan yi wo phit အဲ့တော့နောက်တနည်းနဲ့ပြောရင်အဲ့ဒါတန့်ရှင်းခြင်းပဲသူကိုယ်တိုင်ကတန့်ရှင်းခြင်းတယ်ယောရှုစီကိုစစ်တပ်ရောက်လာတဲ့အခါကျတော့ယောရှုကငါရုဘက်ကလားယန်သူဘက်ကလားမေးတဲ့အခါအေးမင်းတို့ဘက်ကကွာဘာဟုတ်ဘူးယန်သူဘက်ကအဲ့ဒါကိုမပြောဘာပြောလဲဆိုလို့ချင်းမင်းနင်းထားတဲ့မြေတော့ယောရှုကပြောတယ်မင်းနင်းထားတဲ့မြေကမြေမြတ်လို့ကျမ်းစာမှာတော့မြေမြတ်လို့ပြောတယ်ကွာဒီကတန့်ရှင်းတဲ့မြေတီးတန့်ဖြစ်နေတဲ့မြေပေါ်မှာမင်းရက်မိနေတယ်ဆိုလိုချင်တာတကယ်ဖျားခြံကဖျားခွဲခန့်မှတ်သားထားတဲ့စစ်သူရဲဟာမြေကြီးပေါ်မှာရောက်လာတဲ့အခါကျရင်တီးတန့်ကိုရက်တည်တာသူကအစွန်းရောက်နေတာမဟုတ်ဘူးကအစွန်းရောက်နေတာမဟုတ်တီးတန့်ကိုရက်တည်ပြီးတာဖြစ်တယ်ဒါကြောင့်အဲ့ဒီဖျားခွဲခန့်မှတ်သားထားတဲ့စစ်သူရဲ့ဒီနဲ့ပူပေါင်းမယ်ဆိုရင်သင်လဲအဲ့ဒီတီးတန့်ဖြစ်သွားလိမ့်တီးတန့်ဖြစ်သွားအဲ့ဒီတီးတန့်ဖြစ်တဲ့ဟာသိပြီးတော့ရေးကြည့်တယ်အဲ့ဒါဖျားဘက်မှာရက်တီနေခြင်းကိုမြေကြီးပေါ်မှာထင်ရှားပြနေတာစစ်တီရဲ့အသက်ရှင်အဲ့တော့တစ်ခေါက်ပြောပြီးပြီမြေဖျားကိုယ်တိုင်ပြင်ဆင်ခွဲခန့်မှတ်သားထားတဲ့စစ်သူရဲ့ဟာလောကီစစ်သူရဲ့ ਨੇ မတူဘူးဘာမတူတာလဲဆိုရင်ဘယ်နိုင်ငံဘယ်လူမျိုးပဲစစ်တပ်ပဲဖြစ်ဖြစ်စစ်သားကောင်းတစ်ယောက်ဖြစ်ဖို့ဆိုရင်လက်ကျင့်ရလာရင်သူကသင်တန်းအရင်ပြီးပြီးမှတိုက်ပွဲဝင်ရဟောဖခင်ရဲ့နီလန်းကြတော့အဲ့လူမျိုးမဟုတ်အဲ့ဒါမင်းတခါမှတရားသူကြီးမဆာခန်းကြီးသုံးပါပါတရားသူကြီးမဆာအခန်းကြီး၃ထဲမှာအပြအရှင်းရှင်းလင်းလင်းရေးထားခါနန်ပြည်၌တိုက်သောစစ်မှုရှိသမျှတို့ကိုမတိသောဣတရီလအမျိုးသားအပေါင်းတို့ကိုတဲ့စုံစမ်းခြင်းက၎င်းစစ်မှုကိုမတိသောဣတရီလအမျိုးအစဉ်ဆက်တို့သည်စစ်အတက်ကိုတင်၍တက်စီခြင်းက၎င်းသာဝရဘုရားခြံထားတော်မူသောဆိုတဲ့အဲ့တော့အမျိုးအစဉ်ဆက်မှာကစစ်တိုက်တဲ့အတက်ကိုမတက်ခဲ့စစ်မှုဆိုတာဘာမှန်းကိုမတိခဲ့အဲ့ဒီလူတွေကိုဘုရားကခန္ဓာံပြည်ထဲရောက်တော့ရန်သူခြံထားပေးတယ်။ဘာလို့ဖို့လဲဆိုတော့စစ်တင်တဲ့တက်ဖို့စစ်တက်ကိုတင်စီခြင်းကလို့ပြောတယ်။ဟာတကယ်တော့စစ်တင်တဲ့တက်ပြီးမှရန်သူနဲ့တိုက်ရရမှာလေ။ဒေါကီဒီအရာဒါပေမဲ့ကိုရောကဘလို့ဖြစ်လို့ရန်သူရှိတဲ့အရာမှကျွန်တော်တို့ကိုဘာမှစစ်နဲ့ပတ်သက်တာဘာတစ်ခုမှမသိတဲ့ကျွန်တော်တို့ကိုထားထားတာဘာအတွက်လဲဆိုလို့ရှိရင်စစ်အတက်ကိုတင်အဲ့တော့ဘာနားလဲရလဲဆိုလို့ရှိရင်ဖျားခွဲခန့်မှတ်သားထားတဲ့ခရစ်တော် night စစ်သူရဲ့ဆိုတာဒုက္ခဆင်းရဲပြဿနာတွေရှိတယ်တိုက်ခိုက်ရမယ့်အရာတွေရှိတယ်အဲ့ဒီအထဲတွေကနေဘာကိုတက်လာလဲဆိုရင်စစ်နီးဖြူဟာတွေတက်စစ်နီးဖြူဟာတွေတက်နေ့စဉ်တွေ့ကြုံရတဲ့ယန္တူနဲ့ယဉ်ဆိုင်ရတဲ့ယန္တူနဲ့ထိတွေ့ဆက်ဆံပြီးတော့စင်စားဆုံးဖြတ်ရတဲ့အရာတွေကနေပြီးတော့ဖျားဖြစ်စီခြင်းနဲ့ကိုယ့်ကိုခွဲခန့်မှတ်သားထားတဲ့ပုံကိုယ်တော်မြတ်ရဲ့ဖြစ်စီခြင်းနဲ့အရာကိုသဘောပေါက်နားလည်ခံစားပြီးတော့အဲ့ရန်သူကိုရှင်းရှင်းဖြစ်စီဖယ်ထုတ်နိုင်တဲ့အစွမ်းတွေဖြစ်လာ။ဒါကြောင့်ငါဘာဖြစ်မှအမှုတော်ဆောင်မယ်ဘယ်ကြောင်းအောင်မှအမှုတော်ဆောင်မယ်တို့ဘာတို့ဆိုတာကအဲ့ဒါဘာသာဓလိထုံနှံအစင်သာဖြစ်ပါလားဘာသာဓလိထုံနှံအစင်သာဖြစ်တာယေရှုကတပည့်တော်ပြေးရွေးတဲ့အခါကျတော့ကြောင်းစင်းတဲ့ကောင်တကောင်မှမပအောင်တရားမှမပအောင်အဲ့ဒါမင်းလက်ရှိလုပ်ငန်းခွင်ထဲမှာလက်ရှိအသက်ရှင်နေတဲ့ရှိနေတဲ့အနေအထားတွေကသူ့ကိုချက်ချင်းခေါ်ပြီးငှားနှောက်လိုက်တာပဲငှားနှောက်လိုက်ကျွန်တော်ဘ
ဘယ်နေရာမှာဘာလုပ်ရမလဲလို့အဲ့ဒီလူတွေလည်းမမေးဘူးလိုက်ဆိုရင်လိုက်လိုက်တာအဲ့တော့ရှင်လူကာခရစ်တော်ရဲ့အခန်းကြီး9ထဲမှာပါတမူးကပြောတယ်တကယ်တော့သခင်ကျွန်တော်အိမ်အမိုးကြီးအောက်တောင်ဝင်ရောက်လာရတဲ့အထိအဲ့လောက်အထိကိုကျွန်တော်ဘယ်လိုခေါ်မလဲမျက်နှာသာပြီးရင်ဟိုမခံသင့်ပါဘူးတဲ့ကျွန်တော်ကဟိုဘယင်တဲ့အမှုတော်ထမ်းနေတဲ့သူတယောက်ရှိဟောကျွန်တော်တို့တဲ့လုပ်ငန်းဝင်ထဲမှာဆိုရင်တော့အဲတတားတယောက်ကိုစစ်သူရဲ့တယောက်ကိုအေးမင်းလာတော့လို့ပြောလိုက်တာနဲ့ဒီ online လာတာအေးမင်းဟိုသွားတော့ဆိုသွားလိုက်ရတာအဲ့ဒါဘာလဲဆိုလို့အမိတ်နမိတ်ဆိုနောက်ဒီနေ့ပြောမယ်စကားเนาะစကားအတိုင်းပဲအသက်ရှင်ရတာလှုပ်ရတာပဲတဲ့ကျွန်တော်လည်းအဲ့ဒီလိုပါပဲတကယ်တော့ကျွန်တော်ရဲ့ဒီငယ်သားကိုအသခင်ကအဲကျမ်းမာစီလို့ပြောလိုက်ရင်ကိုကျမ်းမာတယ်အသက်ရှင်စီလို့ပြောတယ်ရင်ဖြစ်မှာဖြစ်ပါတယ်တဲ့ဒါပါလဲဆိုသူရဲ့နားထောင်ဝန်ခံပြီးတော့ယုံကြည်သဘောတူတဲ့အရာဒါကြောင့်ယေရှုကပြောတယ်ဟာဒီလိုယုံကြည်ခြင်းမျိုးဒီလိုယုံကြည်ခြင်းမျိုးဆိုတော့ပြောတယ်အဲ့တော့စစ်သူရဲ့အဓိကအရာကပါလဲဆိုလို့ရှိရင်နားထောင်ခြင်းဟာအဓိကအကျဖြစ်နားထောင်ခြင်းဟာကိုယ်တိုင်တန့်ရှင်းခြင်းထဲမှာတည်ကြားဖြစ်ခြင်းထဲမှာယက်တည်နေသလိုနားထောင်ခြင်းထဲမှာလည်းအဲအသက်ရှင်နေတာဖြစ်တယ်အဲ့တော့စစ်သူရဲ့အแทးထဲမှာဘာကအခွင့်အရေးရနေလဲဆိုလို့ရှိရင်ဘာကအလုတ်လုတ်ခွင့်ရနေလဲဆိုလို့ရှိရင်အမိတ်တော်ဆိုတဲ့နှုတ်ကပတ်တော်ကအလုတ်လုတ်ခွင့်ရဘယ်လောက်ထိရလဲဆိုရင်အဲ့ဒီနှုတ်ကပတ်တော်ဟာအတန်လျက်တကာတဲ့ထက်တဲ့တကူနဲ့ဘယ်ပြောလားအယူအဆချင်းစီကိုပိုင်းချပြီးထုတ်ချင်းခွင်းတာဟုတ်လားတကူလည်းရှိတယ်ဆိုလိုချင်တာကစစ်သူရဲ့ဝိညာဉ်စိတ်ရုပ်ခန္ဓာအသွေးအသားတဲ့အထိအမိန့်တော်ဆိုတဲ့နှုတ်ကပတ်တော်ကစီစဉ်ပြန့်နှံ့နေတာဖြစ်တဲ့အတွက်ကြောင့်လို့အခုနပြောတယ်ပိုင်းခြားနားလည်ပြီးတော့လောကီမှုရဲ့ပြွန်သောရှုပ်ထွေးခြင်းထဲမှာသူဟာတီးတန့်ဖြစ်ခြင်းနဲ့တန့်ရှင်းသူအဖြစ်နဲ့ထေဝါစွာသူကယက်တည်နေတာယက်တည်အဲ့ဒါကအဓိကကြယူနီဖောင်းတွေဘလောက်ဝတ်ထားဝတ်ထားလက်နက်တွေဘလောက်ကြိုက်ထားကြိုက်ထားနားထောင်ခြင်းဆိုတဲ့နှုတ်ကပတ်တော်ဟာသူ့ရဲ့အသက်ရှင်ခြင်းမှာဖြစ်မလာရင်အဲ့ဒီစစ်သူရဲ့ဆိုတဲ့သူဟာဘာဖြစ်သွားတတ်လဲဆိုရင်ပုံကံသူဖြစ်သွားတယ်ပုံကံဖြစ်ပါသူကအဲ့တော့သူကပုံကံရင်ယန်သူကိုပုံကံတာမဟုတ်ဘဲနဲ့ကိုယ်ကိုခွဲခန့်မှတ်သားတဲ့သူကိုပုံကံတာဒါကြောင့်အသက်ရှင်ခြင်းမှာသတိပြုတဲ့ယူနီဖောင်းဝတ်ဖို့လက်နက်တွေစွဲကင်ဖို့ပဲဝိညာဉ်ရေးရနေပေမှာအဲ့ဒါတွေကိုပဲဦးစားပေးနေပြီးတော့အတွင်းထဲကဝိညာဉ်စိတ်ခန္ဓာအသွေးအသားတွေမှာအထိနုကပတ်တော်ဆိုတဲ့ခရစ်တော်ရဲ့အသက်ရှင်ခြင်းဟာစီစဉ်ပြန့်နှံ့ခြင်းကြွယ်ဝခြင်းမရှိဘူးဆိုရင်ယူနီဖောင်းပဲဖြစ်နေတာစစ်သူရဲ့ယူနီဖောင်းပဲဆိုလိုချင်တာအခွန်ပဲရှိတာအခွန်နဲ့ပဲလှုပ်ရှားနေတာအဲ့ဒါကိုယ်စီမှာဆိုရင်တော့ပို့ပြီးတော့ထင်ထင်ရှားရှားတွေ့ရတယ်ဟုတ်တယ်အဲ့တော့အဲ့ဒါစစ်သူရဲ့နော်စစ်သူရဲ့အဲ့တော့သူတို့သမီးကိုကြည့်ရင်လည်းသူတို့သမီးဆိုတာသူတို့သမီးဆိုတာအမြဲတမ်းအလှလေးအပြင်ခံပြီးတော့ကြော့ကြော့လေးနေပြီးတော့ပော့နေတာမဟုတ်ဘူးဟုတ်တယ်မလားရေဘက်ကာစီကိုအာဗြဟံရဲ့ကြုံရောက်ရင်ရေဘက်ကာကအလုတ်ထဲမှာရှိသူကလုပ်ငန်းခွင်ထဲမှာရှိလုပ်ငန်းခွင်ထဲမှာရှိုံနေမကဘူးသူကဧည့်သည်ဝတ်ကိုလည်းကြည့်ပြန်ဧည့်သည်ဝတ်ကိုလည်းကြည့်ပြဧည့်သည်ဝတ်ကိုကြည့်ပြနေတယ်ဆိုလို့ရှိရင်သာမန်ကြည့်ပြတာမဟုတ်ဘူးအဲ့ဒီကလောက်တွေကိုရေခတ်တိုက်တယ်ဆိုတော့အမကျမ်းမာကြန့်ခိုင်တဲ့သူလည်းဖြစ်တယ်ကျမ်းမာကြန့်ခိုင်ခွန်အားအစွမ်းနဲ့အဲ့တော့သူကအမြဲတမ်းပါဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီသရိုသမီးကလန်းဆန်းတက်ကြွပြောတယ်လန်းဆန်းတက်ကြွပြီပူ၍ပူ၍ရှင်ရှားတဲ့အရာပါလဲဆိုလို့ရှိရင်
တတူသားနောက်ကိုအခုခေါ်ရင်အခုလိုက်ဖို့အဆင်သင့်ကျမအလုပ်တွေများနေတယ်နော်ကျမဧည့်သည်ဝပြုတ်နေတယ်နော်ကျမအိမ်မှာကျမတယောက်ပဲအားအရာအလုံးကိုလုပ်နေရတယ်လို့သူစင်ကြင်မပြီးပဲနဲ့အဖေနဲ့အကိုတော်အဲအစီအတာတော်မှာသူကကြော်လွန်ပြီးတော့အခုပဲလိုက်ဖို့တတူသားရဲ့ခေါ်တဲ့ကိုကြားတာနဲ့အစင်တဲ့လိုက်ဖို့ဖြစ်နေပြီလားဖြစ်အေးမင်းအဲ့တော့အဲ့ဒီသရုပ်သမီးကအခုနစစ်သူရဲလို့ပဲသူလဲတီးတန့်ခွဲခန့်မှတ်သားထားခြင်းကိုခံရပြီလားတီးတန့်ကိုသူ့ကိုခေါ်ဖို့ကိုတွတ်လိုက်အာဗြဟံရဲ့ကြွန်ဆိုတာတခြားအာဗြဟံနဲ့ပတ်သက်တဲ့အကျိုးစီးပွားတွေဟုတ်တယ်နော်အဖက်ဆက်လှုပ်ဆောင်မဲ့အရာတွေနေမြေချဲ့ထွင်ဖို့တွေအတွက်သွားတာတခုမှမရှိဘူးအဲ့ဒီရဘက်ကဆိုရဲသတို့သမီးကိုခေါ်ဖို့အတွက်ပဲတီးသန့်သွားတာအာမင်အဲ့ဒီအာဗြဟံရဲ့ဂျုံကအဲ့ဒီသတို့သမီးကိုတခါတည်းအစဉ်တစားတွေနဲ့ပြေးတာအဲ့ဒါကလအုပ်တွေကိုငါကလအုပ်တွေငါရောက်တာနဲ့ငါကလအုပ်ကိုမင်းရေခတ်တိုက်တဲ့အတွက်မင်းကိုကျေးဇူးတင်တယ်နော်ရော့ဒါကြောင့်မင်းကဒီလက်ဆောင်တွေပေးတယ်ပေါ့သူကအစင်တစားတွေရတာကလအုပ်ကိုရေခတ်တိုက်လို့ရတာပေါ့ကလအုပ်ကိုရေခတ်တိုက်လို့သာရရင်တော့ငါကြိုးစားလို့ငါရငါလှုပ်လို့ငါရငါနဲ့ထိုက်တန်လို့ငါရတယ်ဆိုပြီးတော့ဖြစ်ဒါပေမဲ့အဲ့ဒါသတို့သမီးတူမှလိုအပ်တဲ့အစင်တစားတွေကိုတဒူသားရဲ့အဖကတိပီးသားဖြစ်တဲ့အတွက်သူ့ဂျုံရဲ့အထဲထဲမှာတခါသူ့ဂျုံရဲ့လက်ထဲမှာတခါတည်းထည့်ပြီးလိုက်အချိန်တန်တာနဲ့သူ့ဂျုံကအဲ့တဒူသမီးကိုအဲ့ဒီအစင်တစားလေးအားလုံးပေးလိုက်ယေရှုတော်ဒါကြောင့်သူ့ယေရှုနဲ့သူ့ယေရှုနဲ့အတီးနဲ့မပိုင်းခြားတတ်တဲ့အခါကြရတဲ့လက်ဆောင်နေနဲ့ဂျင်းနဲ့ငါတို့ဖယားနဲ့မှန်လို့ရတာလို့ထင်သူ့ကျေးဇူးလို့ပြောလို့ရှိရင်လည်းအဲ့ဒါအနာငိမ့်တာလို့ဟိုတကူနမိတ်လက္ခဏာတွေအဲ့ဒါလောက်ပဲအခြားသောဘာသာစကားတွေအဲ့ဒီအရာလောက်တွေပဲဘာသာဒလိထုံနှံအစင်လာတဲ့ကလူကတတ်မှတ်လိုက်တခြားဟာတွေရှိတယ်ထိုးထွင်းနိုင်တဲ့ဉာဏ်ပညာတို့ဘာလို့ဆိုရင်သူတို့လက်မခံအဲ့ဒီလက်မခံဘာကြောင့်လဲဆိုတော့ဇာတိမျက်စိနဲ့ပဲဖခင်ရဲ့ဖြစ်ခြင်းနဲ့ဖခင်ရဲ့လှုပ်ဆောင်တဲ့အရာကိုမြင်ခြင်းတွေ့ခြင်းခံစားခြင်းဇာတိသဘောနဲ့အဲ့ဒါကြောင့်သတို့သမီးရဲ့အရေးအချင်းဘာကြောင့်ပြည့်မလာတာလဲသတို့သမီးတို့ပြောပြီးတော့ငါတို့တနည်းကြရင်သတို့သားယေရှုခရစ်တော်နဲ့ထိမ်းများဆောင်နေမယ်လို့ပြောပြီးတော့အလုတ်ပဲရှုပ်အမှုတော်မြတ်ထဲမှာခြေရှုပ်နေတဲ့သူကအများကြီးအလုတ်ရှုပ်အဲ့ဒါခရစ်တော်လာခေါ်တဲ့အချိန်ကြရင်သတို့သားကအခေါ်လွတ်လိုက်တဲ့အခါကြလို့ရှိရင်အလုတ်ရှုပ်နေမဲ့သူနဲ့အဲ့ဝပြုတ်နေရမဲ့သူနဲ့သူ့ကျေးဇူးတွေနဲ့ဒုက္ခရောက်မဲ့သူတွေကအများကြီးရှိပြီပြောမယ်ဆိုအဲ့တော့သတို့သမီးအစစ်အမှန်ဆိုတာလန်းဆန်းတက်ကြွပြီးတော့အစင်သင့်ဖြစ်နေတယ်လို့ပြောရင်အဲ့ဒီအရာအတွက်ပဲစဉ်းစားနေတာမဟုတ်ဘူးသူကလက်ရှိအနေအထားထဲမှာလုံလောက်ရိယရှိတယ်သူကိုယ်တိုင်သန့်ရှင်းခြင်းနဲ့မှယက်တည်နေတယ်ငါရဲ့ဖြစ်ချင်းအရာအလုံးဟာငါသခင်နဲ့အတူထိမ်းများစုံဖက်ဖို့အတွက်ပဲဖြစ်တယ်။ဒါကြောင့်သခင်နဲ့ထိမ်းများစုံဖက်ဖို့အတွက်သခင်စေလွတ်လိုက်တဲ့သူရောက်လာလို့ရှိရင်ငါအလုံများနေတယ်လို့ပြောဖို့အချိန်မရှိဘူး။ငါအဲ့ဝပြုနေရတယ်လို့အချိန်မရှိဘူး။ငါအိမ်တော်မိသားစုအတွက်ဆိုတဲ့စင်ကြေပေးတဲ့အရာတွေမရှိတာကတို့သမီးရဲ့အရေးချင်းတွေမှာပါဖျားဝုတ်နိုင်မွေ့လျော်တယ်ဆိုတာဘာသာဒလိမဟုတ်ဖျားဝုတ်နိုင်မွေ့လျော်တာကြီးစွာသောအကျိုးစီးပွားလို့
ကလောက်ကိုရေခတ်တိုက်နေရင်လည်းအဲ့ဒါဘုရားဝတ်နိုင်မွေ့တယ်အိမ်ထဲမှာဧည့်သည်ဝတ်ကိုပြုရင်လည်းဘုရားဝတ်နိုင်မွေ့လျော်နေတာကဲငါနဲ့အခုလိုက်ခဲ့တော့နော်ဆိုရင်အစင်သင့်ဖြစ်နေခြင်းဟာလည်းဘုရားဝတ်နိုင်မွေ့လျော်နေခြင်းပဲရှိသည်မြတ်လှုပ်ဆောင်နေသည်မြတ်အာရအလုံးကိုဖျက်တောက်ပြီးတော့သခင်နဲ့မွေ့လျော်ဖို့ဆိုရင်ကျမအစင်သင့်ပါလို့ဇာတိအသွေးအသားရဲ့ညီကိုမောင်နှမဖခင်ဆွေမျိုးဘယ်ဟာလှုပ်ဆောင်နေတဲ့လုပ်ငန်းဆောင်တာဘယ်အရာကမှအစီအတာမရှိဖြတ်တောက်နိုင်တဲ့တန်ရောစီအခုနပြောတဲ့စစ်သူရဲ့ရဲ့စိတ်ဆန္ဒသဘောထားမျိုးကအဲ့ဒီသတို့သမီးအစစ်အမှန်မှာတွေ့ရငါကိုခွဲခံမှတ်သားထားတဲ့လူဖြစ်စီခြင်းတဲ့အရာနဲ့မဖြစ်စီခြင်းတဲ့ငါတခင်ရဲ့အဖစေလွတ်လိုက်ရတဲ့ပုဂ္ဂိုလ်ဖြစ်စေခြင်းတဲ့အရာနဲ့မဖြစ်စေခြင်းတဲ့အရာဝိညာဉ်တော်ကကျွန်တော်တို့အထက်ထဲမှာအချိန်တိုင်းအမှုအရာတိုင်းချက်ချင်းအကောင်အထည်ပေါ်ပြီးတော့လက်တွေ့အလုံးလုံးကျွန်တော်တို့ကဆင်ခြင်ပေးတာအဲ့ဒါကြောင့်ဝိညာဉ်တော်ရဲ့လှုပ်ဆောင်ခြင်းကကျွန်တော်တို့အထက်ထဲမှာမခံစားရဘဲနဲ့အဲ့ဒီဝိညာဉ်တော်ရဲ့လှုပ်ဆောင်ခြင်းကိုကျွန်တော်တို့ကသွားကန့်သတ်မိလိုက်ဒါကြောင့်တချို့သူတွေကိုဘုရားကလွတ်မြောက်စေခြင်းနဲ့လွတ်မြောက်စေခြင်းနဲ့နှုတ်ကပတ်တော်အစ်စ်တော်အရာတွေကိုတုံတင်ဖွင့်ပြတယ်။ဒါပေမဲ့ကျွန်တော်တို့ဘုရားရဲ့အမှုတော်အတွက်လုပ်နေရနေတယ်။ဘုရားရဲ့နိုင်ငံတော်ထဲမှာအစီခံရင်းနဲ့ကိုယ်အိမ်မှာရောက်လာတဲ့အစ်စ်တော်အသက်နဲ့ဆိုင်တဲ့အရာကိုခံစားရမယ့်အရာကိုရင်းပယ်ပြီးသားဖြစ်အဲ့တော့ဘုရားဟာသိကောင်းမြတ်တယ်စစ်သူရဲကဲ့သို့ပဲကျွန်တော်တို့ကိုပိုင်းခြားနားလေပြတ်သားစွာနဲ့အသက်ရှင်တတ်တဲ့သူပြီးသက်ဖြစ်ခြင်းနဲ့မှယက်တီတတ်တဲ့သူသစ္စာရှိသောသူနားထောင်ခြင်းအကျိုးအကြောင်းကိုသင်ယူပြီးတော့ဝိညာဉ်စိတ်ခန္ဓာထဲမှာနှုတ်ကပတ်တော်ရဲ့ပြုပြင်တည်ဆောက်ရှင်သင်ပေးခြင်းကိုသဘောတူဝန်ခံတဲ့သူဖြစ်ဘုရားကိုကိုထားထားသတို့သမီးတို့ပဲလုံလဝရိယရှိတဲ့တန့်ရှင်းတယ်ဧည့်သည်ဝတ်ကိုပြုတတ်တယ်ဧည့်သည်ဝတ်ကိုပြုတတ်ငါတို့ဒီလဲဒီလောကမှာခဏပဲဧည့်သည်ဖြစ်နေရတာဒါကြောင့်မလို့ဧည့်သည်တွေကိုလက်ခံတတ်ဖို့နှုတ်ကပတ်တော်ကသွန်တယ်အဲ့ဒါစကလုံးတသက်မဟုတ်ပဲနဲ့တကယ်တမ်းပဲဧည့်သည်ကိုလက်ခံဒါကြောင့်အာဗြဟံဆိုရင်သူ့အိမ်လာတဲ့ဧည့်သည်ကိုဧည့်ခံခြင်းနဲ့ဘာလို့သွားပြုမိလဲဆိုတော့ကောင်းကင်တမန်တွေကိုဧည့်ခံပြီးသားဖြစ်ပြီလားကောင်းကင်တမန်ကိုဧည့်ခံပြီးသားဖြစ်တာရဘက်ကအိမ်ရောက်တဲ့ပုဂ္ဂိုလ်ကိုရဘက်ကလက်ခံပြီးတော့ဧည့်သည်ဝတ်ကိုပြုလိုက်တဲ့အခါကျတော့သူ့ကိုအပိုင်သိမ့်မဲ့သူကလည်းအပိုင်သိမ့်လို့ရမယ်သူကိုရရှိပြီးသားဖြစ်သွားတာအဲ့တော့ရဘက်ခါဒီကဘာမှယူသွားစရာမလိုကိုကယူလာပြီးတဲ့အစဉ်တစားတွေအားလုံးအစဉ်စစ်ပုံမှန်ရောက်ချင်းနဲ့သူ့အတွက်နေဖို့စားဖို့အားလုံးအစဉ်စစ်လှုပ်ထားပေးပြီးသားအဲ့တော့နှစ်သက်စရာကဘာလဲဆိုလို့ရှိရင်သွားမယ်ဟေ့ဆိုရင်ဟုတ်ကဲ့ပါလို့ချက်ချင်းထသွားဖို့အစဉ်သင့်ဖြစ်နေတာကတတို့သမီးရဲ့ကြီးမားတဲ့အရေးအချင်းပဲကျွန်တော်တို့အခုအစဉ်သင့်ဖြစ်ပြီလားလို့အဲ့ဒါသတိပြုဖို့အလုပ်တွေရှိတယ်နော်လုပ်လို့ရတယ်လူမှုရေးကိစ္စတွေရှိတယ်နော်ပြုလို့ရတယ်ဟုတ်တယ်နော်မိသားစုနဲ့ဆိုင်တဲ့အရာတွေနော်ပြုလို့ရတယ်ဒါပေမဲ့ခရစ်တော်ကသင်ကိုအလိုရှိတယ်လို့ပြောတာနဲ့ဟုတ်ကဲ့ပါကျမဟိုကလို့ဆိုဒီကလို့ဖို့မဟုတ်တဲ့သတို့သမီးတွေမှာကိုမပါဖို့တော့အစင်သင့်ဖြစ်ပြီးသားသတို့သမီးတွေမှာကိုကပါနေရတာဖြစ်ဒါကြောင့်နေ့တိုင်းမှာရန်သူရှိတယ်တိုက်ပွဲရှိတယ်ခါနန်ပြည်မှာရန်သူရှိတယ်တိုက်ပွဲရှိတယ်အဲ့ဒါဘယ်သူအတွက်ပဲထားတာလဲဆိုရင်ခရစ်တော် night ကောင်းတဲ့စစ်သူရဲတွေအတွက်ပဲထားတာဖြစ်
你来嘛，老师啊，老师的，就要咩阿母的名字写的。给多么去拉个属于阿圣殿片里间哈，得多多米耶，起码的阿些钱片。大家顺便的那下个顺便啊，修推咩呀的个拍下毕业啊，阿达十多页的得多多米的耶阿些钱位，我担心喇叭，努力定位的。သူတို့သမီးကဒီလိုပြတ်သားရဲရဲပြီးတော့နှစ်သက်ဖွယ်လက္ခဏာဖြစ်တဲ့စိတ်ဆန္ဒသဘောထားဟာကောင်းကင်အဖကိုတော်တိုင်ထည့်ပေးတာဒါကြောင့်ယေရှုဆိုတာလောကထဲမှာလူဖြစ်နေလာရင်စစ်သူရဲလည်းဟုတ်တယ်သူတို့သမီးရဲ့အခြေအချင်းမျိုးလည်းသူ့မှာဖြစ်ရှိသူကယေရှုဘယ်ရက်မှလဲလို့မေးဟုတ်ဂါလိလဲတောင်ရံတို့နာဇရက်တို့ယေရုရှလင်တို့ဆိုတာတဲ့ယေရှုကအမှန်တကယ်ညီမျက်ဖြစ်တဲ့တီးသန့်ဖြစ်ခြင်းနဲ့မှာပဲယက်တည်နေတာဖြစ်ယေရှုကိုလောကီအရာတွေကသွားပြီးတော့ယေရှုရဲ့ဝိညာဉ်စိတ်ခန္ဓာမှာသွားပြီးတော့ကူးဆက်ခြင်းမရှိဘူးယေရှုရဲ့ဝိညာဉ်စိတ်ခန္ဓာမှာကောင်းကင်အဖရဲ့ဖြစ်ခြင်းတွေနဲ့ပြည့်နေတဲ့အတွက်ယေရှုနဲ့ထိတဲ့သူအလုံးဟာကောင်းကင်ရဲ့တန့်ရှင်းခြင်းတွေကောင်းကင်ရဲ့လှပခြင်းတွေကောင်းကင်ရဲ့ချစ်ခြင်းတွေကိုကိုထိလက်ရောက်ကိုယ်တိုင်ခံစားသွားရ။ဒါကြောင့်နိုင်ငံတော်နဲ့ပတ်သက်လို့သိရင်နိုင်ငံတော်ဆိုတာဟိုမှာရှိတယ်ဒီမှာရှိတယ်လို့ပြောလို့မရဘူး။နိုင်ငံတော်ကမင်းတို့ရဲ့အထက်ထဲမှာဘာကြောင့်ယေရှုဒီစကားပြောရလဲဆိုရင်သူ့အထက်ထဲမှာလည်းအဲ့ဒီနိုင်ငံတော်ရှိနေတဲ့အတွက်ဖြစ်တယ်။အထက်အရက်ကနိုင်ငံတော်ဟာမြေကြီးပေါ်ရောက်တဲ့အခါကျတော့တန့်ရှင်းသူရဲ့အထက်ထဲမှာပဲလာတည်တာဖြစ်စစ်သူရဲ့အထက်ထဲမှာပဲလာတည်သရိုးသမီးရဲ့အထက်ထဲမှာပဲလာပြတ်တည်ဒါကြောင့်ကျွန်ုပ်ဟာစစ်သူရဲ့လည်းဟုတ်သရိုးသမီးစစ်တယ်ဟုတ်နိုင်ငံတော်လည်းဟုတ်ဒါကြောင့်ကျွန်ုပ်အသက်ရှင်နေတဲ့နိုင်ငံတော်ကိုဘယ်ရန်သူကမှလာပြီးတော့တိုက်ခိုက်သိမ်းယူလို့မရသလိုကျွန်ုပ်ရဲ့နိုင်ငံတော်ဟာသန့်ရှင်းသာယာလှပပြီးတော့ချစ်မြတ်နိုးွယ်ကောင်းတဲ့အတွက်ရောက်လာတဲ့သူတိုင်းအတွက်အနာရစရာဖြစ်ခုနိုင်ငံတော်တွေကိုသူများလာကျင်ဖို့ဖျားလို့ရှိတယ်သူများနိုင်ငံထဲမှာသွားပြီးတော့ရှုပ်နေတာကိုဘုရားလို့မရှိယေရှုရဲ့နိုင်ငံတော်ထဲရောက်ရင်လူတွေအားလုံးအနာရပြီးတော့စိတ်ချမ်းသာပြီးတော့ဒါလည်းခွန်အားအသက်အစွမ်းဉာဏ်ပညာကျန်းမာခြင်းတွေနဲ့လမ်းဆန်းခြင်းတွေခံရယေရှုရဲ့နိုင်ငံတော်ထဲမှာစစ်သူရဲတဲ့ရှိသလိုသူတို့သမီးတဲ့ရှိကျွန်ုပ်ရဲ့ဖြစ်ချင်းနေတဲ့မှာစစ်သူရဲတဲ့ရှိသလိုသတို့သမီးတဲ့ရှိဒါကြောင့်မြေကြီးပေါ်မှာကျွန်ုပ်ဟာခရစ်တော်နဲ့အတူအောင်ပွဲခံနေတဲ့ဘုန်းထင်ရှားတဲ့သူဖြစ်အားလုံးဘုရားရှင်ကောင်းကြီးရှိပါစေအာမင်အာမင်